ကဲဒီကနေ့အားလုံးတို့ဓမ္မမေဆွေယောဂီသူတော်ဇင်တွေတရားနာပရိသတ်တွေအားလုံးတို့အားယုတ်ပိုင်းနဲ့ဆက်ဆက်တဲ့ဗိဓမ္မာတရားလေးတွေကိုအနေငယ်ချင်းဆက်လက်ပြီးတော့ပြောပြပေးတော့မှာဖြစ်ပါတယ်ယုတ်ပိုင်းမှာတော့ဖြင့်ယုတ်28ပါးလေးကိုနည်းနည်းလေးပြန်ပြန်ပြီးတော့အာယုံပြုထားနိုင်ရင်တော့ ယုတ်28ပါးကိုနည်းနည်းလေးသဘောပေါက်ထားရင်မိမိတို့ပြောတဲ့အခါမှာတရားအထုတ်တဲ့အခါမှာလည်းပြန်ပြန်ပြီးတော့သတိရတဲ့အခါမှာပို့ပြီးတော့မှတ်မိပါတယ်အဲ့ဒီလိုပြန်သတိရတဲ့အခါမှာတရားအထုတ်တဲ့အခါမှာလည်းကျေးဇူးများသလိုနေစဉ်လုပ်ငန်းတွေမှာလည်းပဲအဲကုလိလာထားတဲ့ယုတ်လေးတွေကိုတိခွင့်ရတာဖြစ်တည်တွေ့ကြအောင်အလွန်အမတန်မှအဲဝမ်းသာစရာလေးကောင်းပါတယ် ဒါကြောင့်ယုံ28ပါးလေးကိုလည်းပဲအနည်းငယ်ပြန်ပြန်ပြီးတော့ကြည်ပေးပါပြန်ပြန်ပြီးတော့အဲဆင်ញင်ပေးပါပြန်ပြန်ပြီးတော့နှလုံးသွင်းပါလို့ဒါလေးလည်းပဲပြောပြစီအဲ့တော့ယုံ28ပါးဆိုတာလေးကိုပြန်ပြီးတော့နှလုံးသွင်းနိုင်ဖို့ရအတွက်ဒါအချင်းချုပ်အဖြစ်တော့ဖြင့်တတော်ကောင်းများယုံ28ပါးကအများကြီးတော့သိပြီးတော့မှတ်เสียမှရှိပါဘူး မဟာဘူလေးပါဆိုတာလည်းပဲတိပိတာတွေဖြစ်ပါတယ်ပထဝီတို့အာဘောတို့တေဇောတို့ဝါယောတို့ဆိုတာတွေကခဏခဏကြာဘူးရတယ်ကြာဘူးနေရတယ်တွေ့ဘူးနေရတယ်ရုပ်တွေဖြစ်ပါတယ်မဟာဘူလေးပါဆိုတာအထူးပြောเสียမလိုပါဘူးအဲ့တော့ဝိနည်းကနေတ္တယပစ္စည်းဟောမှာဆိုရင်စတ္တာရောမဟာဘူတာဆိုတာဒီလေးပါးကိုပြောတာဖြစ်ပါတယ်စတ္တာရောမဟာဘူတာတဲ့ စတ္တာရောမဟာဗုဒ္ဓအင်းညာမင်းညာနေတ္တယပစ္စေနပစ္စယောမဟာဗုလိဘာကတဘာနဲ့တဘာအချင်းချင်းမိယာအဖြင့်ကျေစုပြုတယ်ပထဝီကိုမိပြီးတော့အဲဂျန်နဲ့နှစ်သုံးအဲနှစ်သုံးလေးဖြစ်တယ်တခါတရံကျတော့အာဘောလို့ခေါ်တဲ့နှစ်ကိုအမိပြုပြီးတော့တစ်သုံးလေးဖြစ်တယ်တခါတရံကျတော့သုံးကိုအမိပြုပြီးတော့တစ်နှစ်လေးဖြစ်တယ်လေးကိုအမိပြုပြီးတော့တစ်နှစ်သုံးဖြစ်တယ်အဲ့တော့သူတို့ဟာ တဘာဖြစ်လိုက်တာနဲ့အဲ့ဒီတဘာကနေပြီးတော့အချင်းချင်းအပြန်အလှန်ဂျေစုပြုလိုက်တာ၄ပါးပြည့်တဘာဖြစ်တာနဲ့၄ပါးပြည့်အဲတစ်ဖြစ်ရင်ဂျန်နဲ့၄ပါးပြည့်နှစ်ဖြစ်ရင်လည်း၄ပါးလုံးသုံးဖြစ်ရင်လည်း၄ပါးလုံး၄ဖြစ်ရင်လည်း၄ပါးလုံးသူတို့ဟာတဘာနဲ့တဘာတဲ့အပြန်အလှန်ဂျေစုပြုတာသူပါရင်ကိုပါတယ်ကိုပါရင်လည်းသူပါတယ်ဆိုတဲ့သဘောမျိုးတွေတဲ့အချင်းချင်းမိပြီးတော့ဂျေစ
ီတီဇောဝါယောတွေဖြစ်ဒီဇောကိုမိပြုပြီးတော့ပထဝီအာဘောဝါယောတွေဖြစ်ဆိုပြီးတော့အချင်းချင်းအပြန်အလန်မိယာအဖြစ်ကျေးဇူးပြုတာကိုနေတရာပစ္စည်းရောလို့ဒီလိုခေါ်တာဖြစ်တယ်စတ္တရောမဟာဘူတာဆိုတာလေဒါပြောတာအဲ့တော့မဟာဘူတာဥပါဒရူပနံကြော်ပြီးတော့သွားလိုက်လို့ရှိရင်မဟာဘူတာဥပါဒရူပနံနေတရာပစ္စည်းနာပစ္စည်းရောမဟာဘူတာဆိုတာကဒီ၄ပါးကိုပြောတာဥပါဒရူပနံဆိုတာကဟောဒီပတ္တရာယုံ၅ပါးစတဲ့24ပါးကိုပြောတာအဲ့ဒီ24ပါးကမှီတာဒီ၄ပါးကမှီရ
Ero diliva go me piu piro, chene ne se liva piara, eri majero, enya menya mabaro u. Enya menya mabaru sura, babilu mabarale, abian la meyalu. Abian la meyalu, enya menya, mabara, talileve, tri taya me. E ero, mabu liva surali, mata taya me. Now padara yu ngaba surali, mata taya me. Taleve, progomia, duini jari. Yonijari, Kanakana, Yonijari, Badara Yunga Basura, Seku Badara, Yesi, Giugli, Doda Badara Sura, Na Giugli, Kana Badara Suraga, Nakao Giu, Singwa Badara, Sha Giu, Kaya Badara, Gujio, Badara Yunga Basura Lilibe, Drogomyaga, Matalai, Tabama Makedobu, Tibema, Agu Badara Yunga Baga, Mabu Liva, Sro, Guba Yadori. Lolo Guguli ne Malayara Guba Yadwabi Yesi Ejio Sura Sahub Nara Sura Bainya Male Milum Yesi Gio. Am Yesi Gioga Bema Shirale, oh, Gum Yesi de Shira, oh, Tumia Jount Zema Maba, go Yomibe. Doda Badara Luholai de Doda Badara Sura Bamiam Yora Vali Mele, Badu Yomiam Yora Vali Mele Lutinsia Shire, Na Ajio. Najioga, good than them, shall I de Kajer, oh, Najio Surada, good Yamala. Nakaujio, Shajio, good Gio Suradia, good than them, machine, the Tayari, who Pionida. Good than them, machine, the Tayari, who Namalu, Drogomiau, Yampiopia, Biniara, Vidamasura, Dumia, Jam, Dezema, Mogu, Jamni, Givelo, Ma. Ero, Padara, Yu, Nava, Mabo, Liba. Now, with the Ayo, Konaba. Vidya yuk konaba, gosra yuk. Vidya surale ayome, gosra surale ayome. Vidya yuk, gosra yuk, so biro, dilu, mu mu, mu mu name liri birashi. Era liri udrogam yaga matayome, taleve tuza mabau, ruba yuk, sura. Nyelu ya nine, sin yuk dora, nyenze ya ayo. Nyenze ya ayo ni guruba yonu kora. Mina Manamia, Ruba Yunu Kora, Minuyara Manamia, Ruba Yunu Kora. Amyuda Zura, Minuyare, Tegero, Minaida, the Asimu Minaida. Muda, Mudami Suraga, now Matrola, Tegero, Asimilaida. Ero, Tadayo, Adan, Chalaida, then. Yaujada, Mima, then Suragua, Nibiro, now Banjama, Kuye. Adiga, Nibiro, Erilu, Tio, Yaukora, Tegero, Chalaida, Adame. Hello, Jana Adame, Yojada, Mima, Dansu in Salan, Shogavi, Jatana, Deadwavi, Erima, Kilidari, La Rorabe. Abadu Dame, Du Dame, Adame, Soro Ho, Jaide, then Lion, Lobala, a Jaide, then Lion, Toda La, Diluri Chico, Adan Lusu in Pabjatana Mamade. Hello, Tata Yunsura, Adan, Kana Yunsura, Ne, Rada Yunsura, Yada. Hello, Eradi Udrogomiaga, the Botaya me, Era Lirigo, Madataya me. Ruba yung, tada yung, kana yung, rata yung, so biro, erima, liba. Gosra yung, liba. Eri gosra yung, liba lu drogam yaga, liba sura lebe, titame. Babilu, liba lu pio adele sui. Petuiru, tizoru, wayoru sura, pura bayu sura, shia babidari li. Shia babidari pido dugu, vidya uga, kona balu da biora, liba sui lebe, debe shire lu pio lu yaga. Leave all of you in a TV series. The Niavian viewing, Navalu viewing a yard. Navalu viewing, Tilivare ma, put up by you telling Navashi Dobianio. Leave us raga, Rada yon Tiliva. Navas we, Erema put up by you telling. That's when Levi, Navae Pedro. Conababi, you may say, Blueless or Conababi, you may solution. But we look or a put up by you. But we look for a put up by you, Tima Boma, Leva, but we look for a put up by you. These all look for a put up by my chalk. Why all look for a put up by my con or conabafidovia? Leva you in, deliva. Nava you in, put up by your chair. Conaba you in, the Vajim Chan. Leva le, the Boba busy. Nava le, the Boba busy. Conaba le, the Boba busy. Leva you may suin, put up by you, show.
ငါးပါးယူမယ်ဆိုရင်ဖောတပါယုံထဲခုနှစ်ပါးယူမယ်ဆိုရင်ဖောတပါယုံသုံးပါးဖြစ်သွားတယ်သုံးပါးဖြစ်သွားတယ်အဲ့ဒါဝိတ္တရယုတ်ခုနှစ်ပါးဝိတ္တရယုတ်ခုနှစ်ပါးဆိုတာလေးလေတော်တော်ကောင်းများကအဲနားလေထားရမယ်သဘောပေါက်ထားရမယ်ဒါလေးဒီဒါဆိုလို့ရှိရင်စောစောတုန်းကမာဘုတ်၄ပါးပတာရဝ၅ပါးကိုးပါးကိုးပါးရေဒီဘက်ကခုနှစ်ပါးရေဆိုလို့ရှိရင်အများကြီးမှတ်မိသွားပြီ 16ပါးဆိုအများကြီးတောင်ဖြစ်သွားပြီ။ဒါမှလို့ရေတွက်ကတော့ဒီမှာတူတာတွေဖြုတ်ထားလို့16ပါး။အဲ့တော့ဒါမှလား16ပါးဖြစ်ဖြစ်16ပါးဖြစ်ဖြစ်ဒီအတိဆိုရင်ကိုပဲရုပ်တရားတော်တော်မှတ်မိနေပြီ။တော်တော်မှတ်မိနေပြီ။အဲ့ဒီလောက်ကြည့်အောင်ဆိုရင်တော်တော်မှတ်မိနေပြီ။ကဲတူတာတွေဖြုတ်တဲ့16ပါးပဲထားပါတော့။နောက်ဘာဝယုတ်နှစ်ပါးတဲ့အဋ္ဌိဘာဝယုတ်ဘုံဘာဝယုတ်ဆိုတော့ကိုကြားဘူးနေတ
မဟုတ်ဒီမှာ15ပါးဖြစ်သွားပြီဟရိယယုတ်မလီဟရိယဝတ္ထုယုတ်ဆိုတာလည်းပဲနှလုံးသားဆိုတော့ခဏခဏပြောနေတယ်ဇီဝိတယုတ်ဆိုတာအသက်ယုတ်ယုတ်ဇီဝိတဒါလည်းပဲမှတ်မိတယ်အဟာရယုတ်ဟောဒါအကုန်လုံးမှတ်မိတယ်ဒါတွေကနည်းနည်းလေးစဉ်းစားလိုက်ရင်တော်ကောင်းများမှတ်မိတယ်အာကာသယုတ်လေးကတော့တော်ကောင်းများဒါတတိထားမှမှတ်မိမှာဖြစ်တယ်အာကာသယုတ်ဒီမှာတော်ကောင်းများဒါမိဒမမတင်ဘူးတဲ့လူတွေအတွက်စိမ့်နေတာကဝိညာဉ်ယုတ်နှစ်ပါးကာယဝိညာဉ်ဝစီဝိညာဉ်ဒီနှစ်ပါးအစိမ့်နေဝိကာရယုတ်၅ပါးကာယတ္တလဟုတာကာယတ္တမုဒုတာကာယတ္တကံမြညာတာအဲဝိကရောင၅ပါးတဲ့ကဒီ၃ပါးကလည်းနည်းနည်းစိမ့်နေလို့ပြောလို့ရတယ်ဒါပေမဲ့မစိမ့်ပါဘူးဘာဖြစ်လို့မစိမ့်တာလဲဘုဘကစေတသိက်ပိုင်းတုန်းကလဟုတာမုဒုတာကမဉ္ဇတာဆိုတဲ့စေတသိက်တွေပါပြီးသားအဲ့ဒါစိတ်စေတသိက်တို့ရဲ့ပေါ်ပါတာကိုလဟုတာလို့ခေါ်တာစိတ်စေတသိက်တို့နူးညံ့တာကိုမုဒုတာလို့ခေါ်တာစိတ်စေတသိက်တို့ရဲ့ခန့်ညားတာကိုကမဉ္ဇတာလို့ခေါ်တာစိတ်ရဲ့စိတ်လို့ပြောရင်စေတသိက်ပါသွားပြီစိတ်တွေပေါ်ပါတာကိုလဟုတာအဲ့ဒါစိတ်တွေပေါ်ပါတာကိုစိတ်တလဟုတာဒီခန္ဓာကိုယ်ကြီးယုတ်တရားကြီးပေါ်ပါတာကိုတော့အဲ့ဒါကြတော့လဟုတာယုတ်လို့ခေါ်တာပေါ့စိတ်တွေပေါ်ပိုင်းရင်လဟုတာစိတ်ယုတ်တွေပေါ်ပိုင်းရင်လဟုတာယုတ်စိတ်တွေနူးညံ့ရင်မုဒုတာစေတသိက်ယုတ်တွေနူးညံ့ရင်မုဒုတာယုတ်ဒီလိုဖြစ်သွားတယ်စိတ်တွေခံညာရင်ကံမညတာစိတ်ယုတ်တွေခံညာရင်ကံမညတာယုတ်ဒီလိုမျိုးလေးသူကအကုန်လုံးဒါတွေရလည်းပဲတတော်ကောင်းများစိတ်နဲ့လို့ဒါပြောတာတွေ့ဘူးမိသားတွေပဲဝိကာရယုံ၅ပါးလက္ခဏာယုံ၄ပါးဥပ္ပစယတန်တတိဒီနှစ်ခုကတော့ယုံပိုင်းကြမှာကြာဘူးလားဥပ္ပစယတို့တန်တတိတို့ဆိုတာကတော့ယုံပိုင်းအောင်မှာကြာဘူးတာတော်ကောင်းမြတ်ကြာဘူးပြီးသားကသာတိလို့ကြာဘူးတာပေါ့အရင်တော့သုတ်တံတရားကိုဟောတဲ့အခါမှာတော့သုတ်တံပိရိကတ်မှာတော့သာတိလို့ပဲဟောတာဟုတ်ပြီဒီမှာပြီးတဲ့ပိရိကတ်မှာကြာတော့အဲ့ဒီသာတိဆိုတာလေးကိုအသေးစိတ်ပြီးတော့ထပ်ခွဲလိုက်တာဥပ္ပစယနဲ့တန်တတိဆိုပြီးတော့ဥပ္ပစယနဲ့တန်တတိကိုဇာတိလို့ခေါ်တာအဘိဓမ္မာအတိုင်းဆိုရင်ဥပ္ပစယနဲ့တန်တတိလို့ဟောတယ်သုတ်တံကတော့ဇာတိလို့ဟောတယ်အဲ့တော့ဇရတာဆိုတာဇရာပဲမရဏဇရတာအနိစ္စတာအနိစ္စတာဆိုတာကတော့မရဏပဲအဲ့တော့ယုံ28ပါးယုံ28ပါးအဲ့ဒါလေးကိုတော်ကောင်းမြတ်ကမှတ်ထားခဲ့အဲ့ဒီ28ပါးတွေထဲမှာတိက္ကဏ28တိယုတ်ကတော့သဘာဝယုတ်တိတလက္ခဏာယုတ်တိနိဗ္ဗာန်ယုတ်ရူပယုတ်တမတနာယုတ်ဒီလိုခေါ်တယ်အဲ့ဒါလေးတွေတော်ကောင်းများဟုအစဉ်တိုင်းဆိုသလိုနည်းနည်းလေးဦးဇင်းများအရေးကြီးတာလေးတွေကိုနေ့တုန်းကနည်းနည်းချင်းနည်းနည်းချင်းပြောပြခဲ့တာအနေတုန်းကဝဋ်ထုယုတ်အကြောင်းကိုပြောပြပြီးသွားပြီဖြစ်ပါတယ်ဝဋ်ထုယုတ်နဲ့ပတ်သက်ပြီးတော့အနေတုန်းကတော်ကောင်းများဟုပြောပြပေးခဲ့တာဖြစ်တယ်ဝဋ်ထုယုတ်ဒီအားလုံးထဲမှာသက္ခုဝတ္ထုယုတ်တောတာဝတ္ထုယုတ်ခန္ဓာဝတ္ထုဇိဝဝတ္ထုကာယဝတ္ထုဆိုပြီးတော့အဲ့ဒီကနေနောက်ဆုံးကြတော့ဟရိယဝတ္ထုယုတ်ဉာဏ်စည်းတွေကသက္ခုပတာရသက္ခုဝတ္ထုယုတ်ပေါ်မှာမိပြီးတော့ဖြစ်တယ်ဈာစည်းတွေကတောတာပတာရမှာမိဖြစ်တယ်နံစည်းတွေကခန္ဓာပတာရစာစည်းတွေကဇိဝပတာရယာနာကောင်းစိတ်တွေကကာယပတာရမှာမိဖြစ်တယ်။ကြံတဲ့စိတ်တွေအားလုံးဟာကြံတဲ့စိတ်တွေအားလုံးဟာဟရိယဝတ္ထုယုတ်မှာမိဖြစ်တယ်။ဉာဏ်စိတ်ကလေးက
စကုပ္ပဒါရမှာဖြစ်တာစကုပ္ပဒါရမှာမိတာကြားစိတ်ကလေးကသောတာပ္ပဒါရမှာမိတာဇာစိတ်ကလေးကဇင်ဝပ္ပဒါရကိုမိတာယာနာကောင်းစိတ်ရာစိတ်နာစိတ်ကောင်းစိတ်ဆိုရင်ကာယပ္ပဒါရမှာမိတာအဲ့တော့ကျန်တဲ့စိတ်တွေအားလုံးကဟရိယဝုထုယုတ်ကိုမိတယ်ဟရိယဝုထုယုတ်ကိုမိတယ်လို့ဒီလိုနားလည်ရမယ် ကျန်တဲ့စိတ်တွေအားလုံးကဟရိယဝုထုယုတ်ကိုမိတယ်အဲ့ဒီနေရာမှာဦးဇင်းမင်းကြီးကပြောခဲ့တယ်မြင်စိတ်လို့ပြောတဲ့ခါမှာစက္ကူဝိညာဉ်ကဒွေးစက္ကူဝိညာဉ်နှစ်ခုကြားစိတ်လို့ပြောတဲ့နေရာမှာလည်းပဲကြားစိတ်ကနှစ်ခုကောင်းကျိုးနဲ့မကောင်းကျိုးမြင်စိတ်ကလည်းကောင်းကျိုးနဲ့မကောင်းကျိုးစားစိတ်နံစိတ်ကောင်းကျိုးနဲ့မကောင်းကျိုးစားစိတ်ကောင်းကျိုးနဲ့မကောင်းကျိုးယန္တာကောင်းစိတ်ကောင်းကျ
ဒွေးနဲ့ဆိုပြီးတော့ငါးကဆိုတော့ဒွေးဆိုတာကနှစ်ခုတွဲပင်စဆိုတာကနှစ်ခုတွဲနှစ်ခုတွဲငါးမျိုးလို့အဓိပ္ပာယ်ဒွေးဆိုတာကနှစ်ပါးတွဲနှစ်ပါးတွဲပင်စဆိုတာကနှစ်ပါးတွဲနှစ်ပါးတွဲငါးတွဲလို့အဓိပ္ပာယ်ဒွေးပင်စဆိုတာနှစ်ပါးတွဲနှစ်ပါးတွဲငါးတွဲတဲ့နှစ်ပါးတွဲနှစ်ပါးတွဲငါးကလို့ဆိုတယ်နှစ်ပါးတွဲငါးကဆိုတော့ 10 ပါးပေါ့အဲ့တော့ဒွေပင်စဝိညာဉ်10ဒွေပင်စဝိညာဉ်10ဆိုတာ10ပါးမြင်စိတ်2ပါးကြားစိတ်2ပါးနံစိတ်2ပါးစားစိတ်2ပါးယန္တာကောင်းစိတ်2ပါးနှစ်ပါးနှစ်ပါးနဲ့10ပါးအဲ့ဒီ10ပါးရဲ့အရုပဝုပ္ပက၄ခုရဲ့ဆိုတော့14ပါးပေါ့14ပါးဖြစ်သွားတယ်အဲ့ဒီ14ပါးကလွဲလို့ကျန်တာဝမနောဓာတ်နဲ့မနောဝိညာဏဓာတ်လို့ဒီလိုခေါ်တာ အဲ့ဒီ14ပါးထဲမှာမနေ့တုန်းကမနောဓာတ်ဆိုတာလေးလေးထပ်ပြောတယ်ပင်စွာဒါရဝဇန်ရဲ့တံပရိဆိုင်တွေးရဲ့ပင်စွာဒါရဝဇန်နဲ့တံပရိဆိုင်တွေး၃ပါးစောစောတုန်းကပြောခဲ့တာတွေကတော့ဖြင့်14ပါး14ပါးနဲ့၃ပါးနဲ့ပေါင်း19ပါးပေါ့အဲ့ကျန်တဲ့အဲ့19ပါးကလွဲလို့ စိတ်89ပါးကလွဲလို့စိတ်89ပါးထဲမှာ19ပါးနှုတ်လိုက်ရင်အဲ့ဒါကျန်တဲ့မနောဝိညာဏတက်ပြီမနောဝိညာဏတက်ပြီစိတ်89ပါးရှိတယ်စိတ်89ပါးထဲက19ပါးနှုတ်ရင်မနောဝိညာဏတက်ဒီလိုဖြစ်သွားတာမနောဝိညာဏတက်ဆိုတာအဲ့တော့ကျန်တဲ့ဥစ္စာတွေအားလုံးစိတ်အားလုံးဟာမနောဝိညာဏတက်ပဲ19ပါးကလွဲလို့ 89ပါးလွဲလို့ဒါရအကုန်လုံး89ပါးလွဲရင်80နဲ့ဒါနှစ်ပါးပေါ့89နှစ်ပါးကမနောဝိညာဉ်တက်လို့ခေါ်တာမနောဓာတ်3ပါးထည့်85ပါးမနောဓာတ်ရောမနောဝိညာဉ်တက်ကို2ခုစလုံးက မနောဓာတုရဆိုရင်မနောဓာတ်3ပါမနောဝိညာဏဓာတုရဆိုရင်မနောဝိညာဏဓာတ်82ပါအဲ့ဒါတွေကြတော့တော်တော်ကောင်းများကစိတ်ပိုင်းပိုင်ထားမှဥစဉ်ပြောတာအခုလိုခန်းစားလို့ရမှာစိတ်ပိုင်းကလည်းပဲအဲ့တော့အရှင်ဘုရားအဲ့ဒီတက်တုံးကတော့မှတ်မိတာပေါ့ဗျာအခုတော့စာအုပ်ထဲပြန်ရောက်သွားပြီဖရာဆိုရင်တော့လည်းပဲအဲ့ဒါဆိုတော့ခုပြောတာကဥစဉ်ပြောတာတွေကရှင်းလေးရှုပ်လေး ဥစဉ်ကရှင်းလေးလေးယောဂီတွေကရှုပ်လေးလေးကိုတော့ဘာတွေလျှောက်ပြောမှမသိဘူးဘယ်တော့ဟာတွေလာပြောမှမသိဘူးဒီတော့မိတ်ကုန်ပြီဖရာဆိုတော့မျိုးဖြစ်ကုန်မှာပေါ့အဲတကယ်မှတ်သားထားတဲ့ယောဂီတော်တော်စင်တွေကြတော့ဥစဉ်မြတ်ပြောလိုက်တာနဲ့အာယုံပြုလို့ရတယ်ဒွေပင်စဝိညာဉ်တစ်စဲဆိုရင်စကုဝိညာဉ်တွေသောတာဝိညာဉ်တွေခန္ဓာဝိညာဉ်တွေဇိံဝဝိညာဉ်တွေကာယဝိညာဉ်တွေအာဟိစိတ်တွေပြောနေတာ
Mudala Ube Seku Winyan, Nakubano Dui. Toda Winyan Wisra Leve, Mudala Ube, Agudla Ube. Kana Winyan Wea, Kudla Ube, Agudla Ube. Same one Winyan Wick, Ah Winyan Wea, Eraria. Ah, I say Divala. Oh, do say by Sading Azarunga. I say Divu, Eraria, Lulis, Venus, Yanwarabo. Hello, Mamma Vene, Eridunga, made the lying out of Jin, Agu. Yoli, show lily, yoli, show lily, to look at mama. I see the Manoda Suragaleve, I see the
ပင်စဒေါရဝေဇံဆိုတာအာဟိကရိယာစိတ်တံပရိဆိုင်တွေးရလဲပဲကုသလဝိပတံပရိဆိုင်နဲ့အကုသလဝိပတံပရိဆိုင်ပဲအာဟိစိတ်တွေရအဲ့တော့မနောဓာတ်၃ပါးကလည်းပဲအာဟိစိတ်တွေရပဲစောစောကဒွိပင်စဝိညာဉ်၁၀ရဲ့မနောဓာတ်၃ပါးရဲ့၃ပါးအဲ့ဒါဒီအားလုံးကအာဟိစိတ်တွေတဲ့ကကြီးပဲအာဟိစိတ်၁၈ပါးတည်းကနေ၃ပါးပြုတ်သွား၃ပါးအဲ့တော့73မှာပြုတ်သွားပြီ။အာယိစိတ်တွေပဲပြန်ပြောနေတာဖြစ်ပါလေ။အာယိစိတ်တွေကအဲ့ဒီ73မှာရဲ့အရူပဝိပက်၄ခုအရူပဝိပက်က၄ခုအရူပစိတ်တွေကဝိပက်စိတ်တွေ၄ခု73ရဲ့၄ရဲ့စက်ခွန်အစက်ခွန်ပါပေါ့။အဲ့ဒီစက်ခွန်ပါကလွဲလို့ကျန်တဲ့80နဲ့2ပါ။စိတ်89ပါးထဲမှာစက်ခွန်ပါနှုတ်82ပါးကျန်တယ်။အဲ့ဒီ82ပါးကိုမနောဝိညာဉ်နဲ့ဓာတ်လို့ခေါ်တာ။မနောဝိညာဉ်နဲ့တက်ဒါသီးစိတ်တွေလို့ပြောလို့ရတာပေါ့နော်စိတ်တွေပေါ့စိတ်တွေအားလုံးလေစိတ်89ပါးတွေကနေစောစောကအဟိစိတ်73ပါးရဲ့အရူပဝိပက်၄ခုရဲ့ဆိုတော့89ပါးစိတ်89ပါးတွေက89ပါးနှုတ်လိုက်တော့ဉာဏ်နာမနောဝိညာဉ်နဲ့တက်တယ်အဲ့ဒါလေးကိုမနောတက်ကတော့ပင်စရတာဝေဇန်နဲ့တံပရိဆိုင်တွေဉာဏ်နာမနောဝိညာဉ်နဲ့တက်ယံရူပံနေတယမနောဓာတုစမနောဝိညာဏဓာတုစဝတ္တန္တိယံရူပံအကျင့်ဟရိယဝုထုယုတ်ကိုနေတယအမိပြု၍မနောဓာတုစပင်စဒေါရဝဇံတံပရိဆိုင်တွေလို့ခေါ်တဲ့မနောဓာတ်၃ပါးဒီ၎င်းပြီးတော့မှာပိုင်းပိုင်းနဲ့နဲ့ချထည့်လိုက်တယ်အရင်တော့ကမနောဓာတုစမနောဓာတ်ဒီ၎င်းအဲ့ဒါဘုန်းကြီးကလျှော့ဟောခဲ့ရတာရှုပ်သွားမှာဆိုလို့အခုပြီးတော့မှာပိုင်းပိုင်းနဲ့နဲ့သင်ထားတဲ့ခါကျတော့မနောဓာတုစမနောဓာတ်၃ပါးဆိုတာအရှင်ဘုရားဘယ်ဟာပြောတာလဲပင်စဒေါရဝဇံရဲ့တံပရိဆိုင်တွေးရဲ့အဲပိုင်းပိုင်းနဲ့ပြောချလိုက်လို့ရသွားပြီပင်စဒေါရဝဇံကတပါးတံပရိဆိုင်တွေးဆိုတော့နှစ်ပါးအဲ့နှစ်ပါးဘယ်ဟာပါတာလဲကုသလဝိပက်ထဲမှာတံပရိဆိုင်တပါးအကုသလဝိပက်ထဲမှာတံပရိဆိုင်တပါးအဲ့ဒါအာဟိစိတ်ထဲမှာပါတာလို့ပိုင်းပိုင်းနဲ့ပြောလိုက်တော့သိရလားရှိလားဒါကြောင့်ပဋ္ဌံတရားကလည်းအဘိဓမ္မာပဲအခုသင်နေတာလည်းအဘိဓမ္မာပဲဒါပေမဲ့လို့ပဋ္ဌံတရားဟာဒီအဘိဓမ္မာပဋ္ဌံတရားကိုနားလေခြင်းဒီအဘိဓမ္မာပိုင်ရမယ်ဒီအဘိဓမ္မာပိုင်ရင်ကျန်တဲ့အဘိဓမ္မာ9ခန်းလုံးကဒီဟာအခြေခံပဲအဘိဓမ္မာ9ခန်းလုံးရဲ့အခြေခံဟာဒီကအခုသင်နေတဲ့အဘိဓမ္မာဟာအလုံးရဲ့အခြေခံပဲအဘိဓမ္မာ9ခန်းလုံးရဲ့အခြေခံဒီပဲဘိဓမ္မာ9ခန်းလုံးနဲ့ကနေပြီးတော့လူရင်းကိုဆွဲထုတ်ထားတာအနှစ်တွေကိုဆွဲထုတ်ထားတာအနှစ်တွေကိုဆွဲထုတ်ထားတဲ့အတွက်ကြောင့်ဘိဓမ္မာ9ခန်းလုံးကိုလေ့လာမယ်ဆိုရင်ဒီစိတ်တွေစေတသိက်တွေကြောင့်ကိုနားလည်ထားမှကျန်တာတွေကနားလည်နိုင်တယ်အဲ့လိုမဟုတ်ရင်ရှေ့ရောက်လေးလေးရှုပ်လေးလေးရှေ့ရောက်လေးလေးရှုပ်လေးလေးဖောင်ဒေးရှင်းမကောင်းတဲ့ဆောက်ဦးလိုပဲဖောင်ဒေးရှင်းမကောင်းဘူးဆိုရင်အပေါ်တက်လေးလေးပြဿနာကြီးလေးလေးအပေါ်တက်လေးလေးပြဿနာတက်လေးလေးအပေါ်တက်လေးလေးပြဿနာတက်လေးလေးအခုစားဖောင်ဒေးရှင်းကိုပြောနေတာအေးဒါကြောင့်အခုတော်ကောင်းများယံရူပနေတာယဆိုတာဟရိယဝုထုယုတ်ယုတ်ပိုင်းကဟရိယဝုထုယုတ်ကိုပြောတာမနောဓာတုစဆိုတာကပင်စရတာဝေဇန်နဲ့တံပရိဆိုင်တွေးဟေးမနောဝိညာဏဓာတုယစမနောဝိညာဏဓာတ်မနောဝိညာဏဓာတ်က80နဲ့2ပါးအဲ့ဒီ82ပါးဆိုတာစောစောကပြောလိုက်ပြီကျန်တဲ့စိတ်တွေဆိုတော့တော်ကောင်းများတော်ကောင်းများတော့ပြောတဲ့ဥစဉ်ကတော့သိပြတာရှိတာအဲ့လိုပြောလိုက်ရရင်တစ်ပါးချင်းတစ်ပါးချင်းတစ်လုံးချင်းတစ်လုံးချင်းအဲ့ဒီလိုလေးတွေအသေးစိတ်ထုတ်ပြလိုက်ရတယ်သိပြတာရှိတာပဋ္ဌာန်းတရားဟောခဲ့စဉ်အခါတုန်းကဒီလောက်အရသာမရှိဘူး။ဘာဖြစ်လို့ဒီလောက်အရသာမရှိတာလဲဆိုတော့ဥစဉ်ကသိလို့ပြောရင်တောင်မှယောဂီတော်စင်ဒီထဲမှာကအဘိဓမ္မာသင်ထားတဲ့ယောဂီက၁၀ယောက်ပြည့်မှာမဟုတ်ဘူး။အဲ့တော့နားလည်နိုင်တာက၁၀ယောက်လောက်ပဲပါမှာထွက်ပြေးခြင်းတဲ့ပုံကိုယ်တွေစိတ်ဓာတ်ကြမဲ့ယောဂီကယာနဲ့ချီသွားမှာဆိုတော့မပြောရဘူးအဲ့တော့ပဋ္ဌံတရားဟောခဲ့စဉ်ခါတုန်းကဒီလိုအသေးစိတ်တွေမပြောရဘူးပြောရရင်အကုန်လုံးကထွက်ပြေးမှာကျန်တာ၁၀ယောက်ပြေးမှာမဟုတ်ဘူးကျန်တဲ့ပုဂ္ဂိုလ်က၁၀ယောက်ပြေးမှာမဟုတ်ဘူးအဲ့ဒါကြောင့်ဘုန်းကြီးကလည်းအခြေအနေကြည့်ပရိသတ်အခြေအနေကြည့်ပြီးတော့ဟောရတာအေးအဲ့ဒီလိုဟောရတာဖြစ်သည့်အတွက်ကြောင့်တော်ကောင်းများအခုကြတော့ဒီအဘိဓမ္မာကိုသင်နေတာဖြစ်တည်အတွက်ကြောင့်ပဋ္ဌံကိုပါပြန်ပြောလိုက်တဲ့အခါကျတော့ပဋ္ဌံနဲ့ကစကလုံးကြီးအကုန်လုံးဟာဒီမှာအခြေခံတာပဲမဟာဘူတာဥပါဒာရူပနာဆိုတာလည်းပဲဒီမှာယုတ်ပိုင်းကိုပြောတာစတ္တရောမဟာဘူတာကလည်းယုတ်ပိုင်းကိုပြောနေတာအဲအဲ့လိုမျိုးကြီးယံရူပနေတာယဆိုတာကယုတ်ပိုင်းမနောဓာတုစဆိုတော့စိတ်ပိုင်းမနောဝိညာဏဓာတုစဆိုတော့စိတ်ပိုင်းဩဒီပြန်ရောက်သွားတာ
အေးအဲ့ဒါတွေအားလုံးသရောကောင်းများအဖြစ်ဖြစ်တဖြစ်ဖြစ်နေအပြီးတမှာတင်ရခြင်းရဲ့ကျေးဇူးဟာတန်ဖိုးဖြတ်လို့မရနိုင်ဘူးဒါကြောင့်ဦးဇင်းမြတ်အခုချိန်ဆွဲပြီးတော့ဒီကနေ့လဲထပ်မှန်ပြီးတော့ပြောပြပေးတာဖြစ်ပါတယ်ချိန်ဆွဲပြီးတော့ပြောပြပေးတာဒါသရောကောင်းများပြန်လဲပြီးတော့သတိရစေခြင်းလို့ဖြစ်ပါတယ်ဝတ္ထုယုံနဲ့ပတ်သက်ပြီးတော့မနေ့ကပြောခဲ့တာလေးကိုပြန်ပြီးတော့ဒါပြော
ဒီဓာရဝင်၅ပါးကလည်းဓွာရပေါ့။ဇကုဓွာရလို့ဒေါတဓွာရခန္ဓာဓွာရဇိဝဓွာရကာယဓွာရဝိညာယုံ၅ပါးကလည်းဘယ်ထား။ကာယဓွာရနဲ့ဝစီဓွာရလို့ပြောလို့ရတယ်။ဓွာရညီတဲ့ရုပ်ပေါင်း၅ဒီမှာဘယ်နှပါးလဲဆိုလို့ရှိရင်အလုံးပေါင်း၈ပါးရှိတယ်။၈ပါးရှိတယ်။ကျန်တာတွေကဓွာရမမြူအဓွာရယုံလို့ခေါ်တယ်။ဓွာရဟုတ်တာက၈ပါးပဲရှိတယ်။ဓွာရမဟုတ်တာအဓွာရဆိုတော့မဟုတ်တာ။ ဓွာရမင်းရတာတွေကတော့20နဲ့တစ်ပါးရှိတယ်။အေးအဲ့တော့ဒီမှာဝတိစိတ်တို့ရဲ့ဖြစ်ကြောင်းကာယကံဝစီကံတို့ရဲ့ထမြောက်ကြောင်းဖြစ်တဲ့သုဒ္ဓါရစတဲ့ခုနကဘောင်းဓွာရယုတို့ခေါ်တယ်။အဲ့တော့အဲ့ဒီလိုလေးတွေတော်တော်များများအာဓွာရယုဟောအိန္ဒြိယယုဒါလေးတွေလည်းပဲမှတ်ရမယ်။အိန္ဒြိယယုဒီကနေ့အိန္ဒြိယယုလေးနဲ့ငယ်ထပ်ပြောပါမယ်။အဲ့တော့နောက်နေ့တွေကြတော့လည်းပဲအသားစင်ဟာလေးတွေအဲတ
ကတ္တမအရသာရှိတာဝိသင်္ဂရရုပ်ပိုင်းလေအဲလွန်စိတ်ဝင်စားတာစိတ်ရောစိတ်တိတ်ကိုရုပ်ကိုသုံးပါးလုံးကတကယ်အနှစ်တည်းအဲ့ဒီသုံးပိုင်းလုံးအနှစ်သာရကိုနားလည်ရင်ကျန်တဲ့ပိုင်းတွေကတော်တော်သဘောပေါက်သွားပြီကျန်တဲ့ပိုင်းတွေမှာသိမခက်တော့ဘူးအဲ့ဒီအားလုံးရဲ့ကျန်တဲ့ပိုင်းတွေအားလုံးရဲ့အချုပ်အခြေခံကဒီစိတ်စိတ်တိတ်ရဲ့ရုပ်ပဲဒါပဲအဲ့တော့အခုဒီမှာအိန္ဒြိယယုံတဲ
Any Indriya yoga, you buy my Indriya yoga, Dima Banamashi de Lesoro, Indriya yoga, Shepashi de Indriya yoga, Shepa. Any Indriya or Shepa Suraga, Shempia. To be Roro, they know you buy Nessa Barama, Indriya, you Shepa Baba Ubia. Oh. Erajan was in a bureau, I Nessa Shepa, Chigan Melu Bura. Any Nessa Shepa, who Namelip young be like. So, what do you Sura live in Namelip young be like? Aku Indriya yoga lo khob yan mi Indriya yoga Indri thai de yoga ya bdu ri le Padara yoga 5 ba Sakkhon de lo pyo da Sakku Padara yoga go pyo da Thoda Indri so ra Thoda Padara yoga go pyo da Khana Indri so ra Khana Padara yoga Sinwa Indri so ra Sinwa Padara yoga Kaya Indri so ra Kaya Padara yoga Ho Padara yoga 5 ba ara Indri thai de yoga di Saku wutu, Toda wutu, Kana wutu, Singwa wutu, Kaya wutu, Daria. Erari aloha, Indri taite yo, Padara yo naba, Indri taite, Indri kolu yari, Yorabo. Now that ima bawa yo, Bawa yo lubiore kamagro, Romya mami, Dori, Bawa yo garo, Mazia, they two Mazia domlu babu, 80 bawa yo ne bomba wayo. 80 bawa yo ne bomba wayo, Yaujayo, Mima yo, Tabe. Hello? Eri, Pawayo Naba, eight inderi, puri the inderi, dilusi. Eight inderi, puri the inderi, dilu, eri lupiora, eight inderi, puri the inderi, nabahu, Pawayo, lekoi. Padarayo Naba, Pawayo Naba. Siwida yo, the Siwida of the Ba, Siwi dangeries or inderi tiny nabe, Siwi dangeries, Siwi dangeries, sit the day. Siwi dangeries, sit the day, ha? And Yogni never inderia yo paid. Indriya yo shepa shire, eri shepa bea sweto dale, sozo a unise shepaia sweto keda. Unise shepaia sweto keda. Birman and eres or era dorabo, unise shepa by in high in janaria ku. Indriya yo rubiobiami, udu yo rubiobiami, tuara yo rubiobiami, olariga yo rubu mayo, nameri tambio, my janji, and yai janji. Tavi maru drogomia nale naina liri uzenga, neneli a quaqua bido, yopia bido machete, techo uzarigaro, neneli. Drogomiani, a twin era lady who's in a joe, do I may? Twee a twin yana lady who was a baby of Piovare, what to use a twin yare, co inderia yosura, a biomiare, taja, nanely topiola. Hello? Inderia yo, inderis or a suyare, sura.
Sagu Badara Yoga, Bahu Zuyala, Nyenziku Zuyala. Nyenziku Zuyala. Eri Nyenzi Boris or Di Badara Yoshilu Bora, Eri Badara Yoda Machine, Nyenzi Borumia. Badara Yoga, Ajita Ane, Nyenzi Ane, Ajita Agama, Nyenzi Agona. Tajong. Ti Ajita Gani Bido, Sigu Zuyala, Nyenzi Kuzuyala. Eri Luzuya, the Wapi, Jesu Gulu, Enderia, Bissio, Tilubora. Nyenzi Kuzuyala, Sagu Badara Yoga, Zuyala, Secondaria, Zuyala. Jazi Gubdua Zuyala, Toda Badara Yoga, Zuyala. Na Aji Yoglima machine, Jaziga Bolu Miara, Jaziga. Na Jio Gumi Bibola. Na Jio machine, Jazi Bolu Mia, Na Jioga Ane, Jazi Ane, Na Jioga. Agoma, Jazzy Agon. Najio machine, Jazzy machine. Oh. Eri Jazzy was we are a Najio. Nancy was we are a Nakongio, Nakongi to Timlin, and Nakong a G yoga, so we are. Sazzy was we are a Shajio, Shaji a greedy Piedwayan, Rome, Yana Borovu, Yana Ribiagonet. Nakongi yo machine, and any Piedwara. နှာခေါင်းကြီးယုတ်တွေပျက်စီးသွားတယ်အဲ့နှာခေါင်းကြီးယုတ်တွေကိုနှောက်ရှက်ပြလိုက်လို့ရှိရင်အခုပြောနေတဲ့ဗိုင်းရပ်စ်တွေကနေပြီးတော့နှာခေါင်းကြီးယုတ်ကိုနှောက်ရှက်ပြလိုက်တဲ့အခါကျတော့နှာခေါင်းကြီးယုတ်ပျက်စီးရောပျက်စီးတဲ့အခါကျနှာခေါင်းကြီးယုတ်အားနေသွားတဲ့အခါမှာဟိုဘက်ကအနက်မရတော့အဲ့နှာခေါင်းကြီးယုတ်အားကောင်းမှုရအတွက်အစာတောက်တွေနဲ့ပြုတ်ပြင်းရတဲ့ဆေးဝါးတွေနဲ့သုံးဆွေ
ေးအဲ့တော့ကိုအကြည်ရုပ်တူတူပဲအဲ့တော့အိန္ဒြေဆိုတာအစိုးရသွားပြင်ကျေစုပြုတာပတာရယုံ၅ပါးဘာဝယုံ၅ပါးအိဋ္ဌိန္ဒြေအိဋ္ဌိဘာဝယုတ်ကတတော်ကောင်းမြတ်ဤအိဋ္ဌိဘာဝယုတ်ကလည်းပဲဒါအမျိုးသမီးတို့ရဲ့ဟံပန်အမူအရာတွေအားလုံးကိုဒီအိဋ္ဌိဘာဝယုတ်ကြီးကနေပြီးတော့အစိုးရထားအဲ့အဲ့ဒီဘာဝယုတ်ကြီးရှိလို့အမျိုးသမီးဟန်အမျိုးသမီးတန်ထန်အမျိုးသမီးသွင်းအမျိုးသမီးအပြောဆိုဒီလိုတွေဖြစ်ကုန်တာအဲ့တော့အဲ့ဒီဘာဝယုတ်ဘုံဘာဝယုတ်ဆိုတာလည်းအတူတူပဲမျိုးသားတန်ထန်ဖြစ်တာဘုံဘာဝယုတ်ဇီဝိတယုတ်ကတော့ယုတ်ဒီအလုံးရှင်သန်နိုင်အောင်သူကတော့အစိုးရတော့အပြင်ဂျေစုပြုတာတဲ့ဇီဝိတယုတ်အဲ့တော့အိန္ဒြိယယုတ်၈ပါးရှိတယ်ဆိုတာလေးပဲတစ်ချက်ထပ်မှတ်ရမယ်စောစောကဝုထုယုတ်ခုအိန္ဒြိယယုတ်ဒါလေးတွေဘုဒ္ဓအနေနဲ့မှတ်ခဲ့ပါသိပြီးတော့အရင်ကြီးအမှတ်မိရင်လည်းပဲတိတ်တော့ကိစ္စမရှိဘူးဒါအိန္ဒြိယယုတ်ဆိုတာရှိသေးတယ်ဆိုတာလေးကိုတော်ကောင်းများပြောပြတယ်ဝုထုယုတ်လို့လည်းခေါ်တယ်အိန္ဒြိယယုတ်လို့လည်းခေါ်တယ်အဲ့တော့မနက်ပိုင်းကျမှဩလာရိကယုတ်လို့ဒုက္ကမယုတ်လို့ထပ်ပြီးတော့နာမည်လေးထပ်တတ်အောင်မယ်ဒါဒီအားလုံးကယုံ28ပါးတွေကထွက်လာတာဖြစ်တယ်ယုံ28ပါးကိုပဲအဲနာမည်လေးတွေထပ်ပြီးတော့တတ်သွားတာဖြစ်တယ်တော်ကောင်းများကထပ်ပြီးတော့နည်းနည်းလေးပဲမှတ်ရမှာဖြစ်တယ်ဒါအလုံးအင်မတန်မှကိုရုပ်ပိုင်းကဟေလိလာလီလီပို့ပို့ပြီးတော့စိတ်ဝင်စားစရာကောင်းတဲ့ပို့ပြီးတော့လေးနဲ့တဲ့မှတ်သားနိုင်တဲ့လောက်ကိုမှတ်သားပါမမှတ်သားနိုင်တဲ့ဥစ္စာတွေကြတော့လည်းပဲကိစ္စမရှိဘူးအဲတခါတရံတော့အဖန်တလဲလေအဲထက်ခါတော့နည်းနည်းလေးကိုကဖတ်ပေးရတယ်ထက်ခါတော့နည်းနည်းလေးပြန်ပြီးနားပေးရတယ်ခဏခဏနားတယ်ခဏခဏဖတ်တယ်ဆိုရင်တော့နောက်တပီကြားပါများကြရင်တော့နားရင်လာမှဖြစ်တယ်အစာပိုင်းကတော့နားလည်နိုင်မှာမဟုတ်ဘူးအဲ့တော့ဒါတွေကတော့တစ်ခုချင်းလေးကိုတော်ကောင်းများကအနှဲငယ်လေးအနှဲငယ်ချင်းနဲ့ပြန်ပြန်ပြီးတော့လည်လာထားရင်အလုံးအင်မတန်မှကိုကျေးဇူးများပါတယ်တန်ဖိုးဖြတ်လို့မရနိုင်ပါဘူးဒါကြောင့်ယောဂီတို့ရဲ့ဇင်းဒီအားလုံးအခုယုတ်တရားတွေပြီးခဲ့တဲ့နန္တရားတွေမိမိတို့နားလည်သဘောပေါက်အောင်လည်လာကြ၍အဲ့ဒီလိုနားလည်သိရှိထားသည့်အတိုင်းလိုင်းငါကျင့်သုံးနိုင်ကြပြီးလင်ကိုယ်လေကျမ်းမစေလေချမ်းသာစွာဖြင့်ကောင်းကျိုးလိုရင်းဆန္ဒတွေတလုံးတဝပြည့်စုံနိုင်ရသည့်ပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်ကြီးတွေဖြစ်ကြပါစေလို့ဆန္ဒပြုရင်းအားလုံးသာဓုခေါ်တော်ကြပါအောင်ဆို